ရှမ um ် <laughs> းပ <Sustain able calculator> ြည်မြောက်ပိုင်းကုတ်ခိုင်မြို့နယ်နန်းဖက်ကစစ်ကောင်းစီတပ်စခန်းကလက်နက်ကြီးငယ်မျိုးစုံအလက်300လောက်ကိုကချင်လွတ်လပ်ရေးတပ်မတော် KNY ကတိမ့်စီရရှိခဲ့ပါတယ်။နန်းဖက်ကစစ်ကောင်းစီတပ်စခန်းကို KNY က2023ဒီဇင်ဘာလမှာထိုးစစ်ဆင်တိုက်ခိုက်ခဲ့ရာဇန်နဝါရီလ24ရက်နေ့မှာတော့သိမ်းယူနိုင်ခဲ့တာပါခါလာရသစ်နက်တောင်အထိုင်စခန်းအမြောက်တပ်စခန်းကိုတင်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။ စခန်းတိုင်းတိုက်ပွဲအတွင်းစစ်ကောင်စီတပ်စီကနေတင်းယူနိုင်ခဲ့တဲ့ဟံဝင်စာအမြောက်နယ်လက်လေရင်ပစ်စစ်တနက်တလန့်နယ်မှတ်တမ်းတပ်ပုံတွေနဲ့လက်နိုင်ငယ်အများပြတင်းစီရရှိမှုရုတ်တံမှတ်တမ်းတွေလူမှုကွန်ရက်စာမျက်နှာမှာပြန်လာခဲ့ပါဗျာ ချန်ပီမြောက်ပိုင်းက KNA စစ်ရေးတရင်တွေအ धिक ဖော်ပြနိုင်ရှိတဲ့7 Star New ကနံပါတ်ကခလာရတက်နဲ့တုံးတက်ကနေ KNA တင်ယရှိခေတဲ့လက်လက်ခေရင်တပ်ပုံတွေကိုဇန်နဝါရီလ30ရက်နေ့မှာတရားဝင်ဖော်ပြလိုက်ပါတယ်။နံပါတ်ကစခန်းတိုင်းတိုက်ပွဲတွေ KAE တမဟာ6ယေ k ာက e ်ရ si ေးဖို့အယောက်20တခြားတမဟာအတတိယ6ယောက်စုစုပေါင်း28ယောက်ကြာဆုံးခဲ့ပါတယ်။ထိခိုက်ဒဏ်ရာရရှိတဲ့လူတွေကတော့53ယောက်ရှိတယ်လို့ Seven Star News ကဖော်ပြထားပါတယ်။နံပါတ်ကတိုက်ပွဲအတွင်း KAE ကစကော့စီရဲ့တိုက်လေယာဉ် FTC 2000G အမျိုးအစားသစီးကိုလည်းဖျက်ချနိုင်ခဲ့ပါတယ်။